ဗုဒ္ဓရှင်တော်မြတ်ဖရာတို့ရဲ့ဂုဏ်ကျေးဇူးရှင်တော်မြတ်ဖရာတို့ကောင်းစွာဟောကြားအပ်သောဓမ္မဂုဏ်တော်တို့ဤဂုဏ်ကျေးဇူးရှင်တော်မြတ်ဖရာဤအဆုံးမဓမ္မတို့ကိုကောင်းစွာဆောင်ကျင်းတော်မူကြသောသံဃာတော်ရှင်သူမြတ်တို့ရဲ့ဂုဏ်ကျေးဇူးကြောင့်တို့တက္ကမတိချမ်းသာဒုက္ခအပေါင်းနဲ့ပြည့်စုံကြပါစေ။ဒါရှေးဦးစွာတစ္ဆာပြုမေတ္တာပို့ပေးလိုက်တာနော်။ကဲတခုနှလုံးသွင်းရအောင်။ဓမ္မရမောဓမ္မရတောဓမ္မံအနုဝိစိန်တရံဓမ္မံအနုတ္တရဘိက္ခု။သတ္တမနပရိဟာယတိဓမ္မရမောတရားသာလျင်နှစ်ချိုက်မွေလျော်ပွဲရာရှိ၍ဓမ္မရတောတရား၌မွေလျော်တတ်ပြီဓမ္မံအနုဝိစိန်တရံတရားကိုအဖန်ပန်းကြံစည်တတ်သောဓမ္မံအနုတရံဘိက္ခုအဖန်ပန်းတရားတော်ကိုအောင်းမေ့ရှုမှတ်လေးရှိသောဘိက္ခုယဟန်သည်သတ္တမသူတော်ကောင်းတရားတို့မှနပရိဟာယတိမဆုံးရုပ်တော်တဲ့။ဒါမျိုးဆိုဘုရားဆုံးမထားတာရှိတယ်နော်။အဲ့တော့ပြန်ပြောမယ်။အဲ့ဒါလို့ပါဠိတော်နဲ့အနဲ့နဲ့ပြန်နေရင်သူတော်ကောင်းတို့စိတ်ထဲမှာစူးစူးနှစ်နှစ်မပတ်မိတတ်ကြ။အဲ့တော့တိုက်ရိုက်မြန်မာလူရှင်းရှင်းလင်းလင်းပြောမှနားလည်တတ်ကြတဲ့တို့တက္ကမတွေမို့လို့မြန်မာလူရိုးရိုးရှင်းရှင်းပြောရရင်တရားကလေးနှစ်ချိုက်ပွဲတရားကိုနှစ်ချိုက်တယ်တရားတော်ပေါ်မှာမွေ့လျော်တယ်တရားကိုအဖန်ပန်ကြံစည်တတ်တယ်တရားကိုအဖန်ပန်အောင့်မေ့ဆင်ခြင်တတ်တဲ့ယဟန်သည်တဲ့သူတော်ကောင်းတရားမှမဆုတ်ရုပ်တော့ဟုတ်ပြီနော်ဒီစကားကိုဦးစင်းကဘာလို့ဒီဂါထာလေးကိုရှည်တန်းတင်ပြီးတော့ဒီနေ့တရားပွဲမှာဟောဖို့ကြံစီပါသလဲမိဒီနေ့သူတော်ကောင်းတို့ဦးစင်းတို့အတွက်ကြောက်เสียအကောင်ဆုံးဟာဘာဖြစ်မထင်လဲဟမ်ပေးသက်များကြီးလူတွေပျောက်သွားသလိုပဲအသီးသီးပေါ့လေကိုစီကိုစီကြောက်ကြတဲ့ဘေးအသီးသီးတော့ရှိကြမှာပေါ့ယဟန္တာမဟုတ်သေးရင်အကြောက်မကုန်သေးပါဘူးအဲ့တော့ဘာတွေကြောက်ကြလဲဆိုတော့တချို့ကစီစိန်ဥစ္စာတွေကုံဆုံးသွားမှကိုကြောက်တယ်။ယာဓုသမားများကြတော့ယာဓုပြုတ်မှကြောက်တယ်။ဂုံသမားများကြတော့ဂုံမဲ့သွားမှကြောက်တယ်။အသီးသီးအသီးသီးမိသားစုကိုသိတ်ချစ်တဲ့ပုံကိုယ်တွေကြတော့မိသားစုတွေဖယိုဖခွဲဖယိုဖယဲပြုတ်ကွဲသွားမှကြောက်တယ်။အသီးသီးကြောက်နေကြတာပေါ့။နော်အဲ့ဒီကြောက်စရာတွေကြောက်စရာတွေသူတော်ကောင်းတို့ကြောက်နေကြတဲ့အဲမှာဘာကြောက်စရာအကောင်းဆုံးဖြစ်တဲ့လဲသူတော်ကောင်းတို့ဟာဘယ်ဘဝရထားလဲဟုတ်ပြီဘာဘာသာဝင်နေလဲဟုတ်ပြီဒီဖြေတော့ကြိုက်ပြီဟုတ်ပြီလောကမှာယုံနံတွဲနေတဲ့တတ္တဝါတွေဘယ်နှဘုံရှိသလဲ30နဲ့တဘုံပြန်ပြောအဲ့ဒီ30တဘုံမှာဒုက္ကတိလို့သတ်မှတ်ထားတဲ့ဒုက္ခနဲ့အတိပီးတဲ့ဆင်းရဲမရှိချမ်းသာမရှိဆင်းရဲနဲ့အတိပီးနေတဲ့ဘုံက4ဘုံပါရီလေငရေတလိษံပြိတာအတုရကေဘယ်နှပုံလဲဟုတ်ပြီနောက်တစ်ခါကာမတုကတိဘုံတဲ့ကာမတုကတိ
Ngāpā āyōṁ kāma gōngdi ne, mwēlēyō pyōbāi bīrō sānsā kānsāre bōngā, kona bōngshī. Mēnā bōngshī ne? Kona bōngne ga lū bōngye, nābī chautā ye. Pāunlai dō bāna bōngle? Dāga kāma dukati bō. Yoyo le bīrō āyē, atīrī āmārī kāma gōng kānsāre bō. Hopi no? Hopi ka, athi ma ma shi, kama gong ma shi bhenne, siddhati ka, dukha ne, sandhama bhata ni ne, khanza ni ne, bonga, pyamma na se shi. Hopi no? Eno, loka ma, siye re bonga bana bong. Lebo. Hopi no? Kama gongne chandare, kanzare bonga. Kama gong mapabene. Chanda kanzani re bonga. Bonga said out. She. Daliji and go to Rogano tida mare. Magong de bongne, gongne bong, bearing a mia. เสียระบงเนี่ยชันน่ะระบงเบริงอ่ะเนี่ยชันน่ะระบงอ่ะปูมะล่ะเนาะญมปีอ่ะ 20 กามทุกขริก็9บง 20 เนี่ย 9บงอ่ะดาทุกขริบงทุกขริก4บงนิยฐานะอาภิเนาะทุกขริบงอ่ะปูเจ๋ราบ่เข้าดะเนาะだใบแม้ อเปลีบงมาရှိနေတဲ့တတ္တဝအရေးအတွက်နဲ့လူပြည်နတ်ပြည်ဗြဟ္မာပြည်ပါရှိနေတဲ့တတ္တဝအရေးအတွက်ဘယ်ရင်းကများဟုတ်တော့ဘုံနေအများကြီးမှာတတ္တဝနဲ့နေပြီးတော့ဟိုဘုံနဲ့တဲ့နေရာအခက်အခဲဖြစ်နေပါတယ်ဆိုမှ အဝိစီဆိုရင်ငရဲကြီးရှိထားရဲ့အောက်ဆုံးထပ်ဆိုရင်နေရာအကြအလတ်ကိုမရှိတော့အောင်တတ္တဝါတွေများနေတဲ့ဟုတ်ပြီနော်ဟိုနတ်ပြည်ကြတော့ဗိမာန်ကြီးတစ်ခုတစ်ခုကိုတယူဇနာနဲ့ယူဇနာဆယ်ယူဇနာ၁၅ယူဇနာကျယ်တဲ့ဗိမာန်ကြီးတွေထဲမှာမှနတ်သမီး၄-၅ရာလောက်နေကြတာဟုတ်ပါဘူးဗျာဟိုအဝိစီကြနေရာမရှိတော့သဘောပါတယ်နော် ဒီတော့အပယ်၄ဘုံဘုံအဖြစ်တော့ဘယ်နှဘုံပဲရှိတယ်ငရဲသလိပ်ဆံပြိတ္တာသူတကယ်၄ဘုံပဲရှိတယ်ဒီဘက်ကသုခတိဘုံက20နဲ့9ဘုံရှိနေပါရဲ့တန်းနဲ့29ဘုံမှာရှိတဲ့တတ္တဝအရေအတွက်နဲ့၄ဘုံမှာရှိနေတဲ့တတ္တဝအရေအတွက်မြတ်စွာဘုရားပေးတဲ့ဥပမာနဲ့ပြောရရင်နခသိခသုတ်တံလူမျိုးဆိုရင် မြတ်စွာဘုရားကမြင်သာအောင်ပြောလိုက်တယ်လက်သေးပြားပေါ်မှာမြေမုံလေးတွေတင်လိုက်တယ်မြတ်တို့လက်သေးမှာလက်ငါးချောင်းထဲမှာဘယ်လက်အကြီးဆုံးအဲ့လက်မပေါ်သာတင်กว่าရှုပ်တယ်ညာနဲ့ပေါ်မတင်နဲ့အဲ့လက်မလက်သေးပေါ်ကိုမြေလေးပုံလိုက်ဟုတ်ပြီနော်အဲ့ဒီလက်သေးပေါ်မှာရောက်လာတဲ့မြေနဲ့ကဘာမြေကြီးနဲ့နှိုင်းစာကြည့်ရင်ဘယ်ဟာကများတော့ပတ်စနေနဲ့တွေ့ရင်ဟို 3,000 နောက်က3,000အလုံးပေါင်း3,000ဂရေချီသွားတောင်မှပါစနစ်မရောက်သေးဘူးသုက္ကဋိနဲ့ဒုက္ကဋိပါရှိတဲ့တတ္တဝအဲ့ဒါလောက်กว่าတယ်ဟုတ်ပြီနော်ဒါဖြင့်ဒုက္ကဋိဘုံမှာနေဖို့နဲ့သုက္ကဋိဘုံနေမှာနေဖို့ဘယ်ဟာပိုခဲရင်း ตุกฤดีบုံนี่มาณีบ่ไม่ได้ครับบาลุกเคยเองเอ้าตรองก้าวนุอภิทุจจะบ่รู้เลยเนาะ
ဲ့တော့အခုသူတော်ကောင်းတို့ကဘယ်ဘုံရောက်နေလူဘုံရောက်နေတယ်ငရဲတလိတ်ဆံပြိတ္တာအတုရကေနဲ့လူနဲ့ဘသူကသားလဲပါသားတာလဲစဉ်းစားကြဖို့ကောင်းတယ်နော်ဦးဇင်းကဒါလေးကိုပြောခြင်းလို့တရားဟောဓမ္မဂတိကမှာရှိတဲ့တာဝန်ကနမေကုံကတရားဟောဓမ္မဂတိကဆိုတော့တရားကိုပြောအောင်ဟုတ်တယ်နော်အဲ့တော့တရားသိအောင်ပြောရမှာဆိုတော့လောကမှာအပင်လေးပုံမှာကြတတ္တဝါတွေများပြီးတော့ဒုက္ခတိဖြစ်တဲ့လူဘုံ၊နတ်ဘုံ၊မြမဘုံမှာတတ္တဝါတွေနင်းနေ။အဲ့ဒီဒုက္ခတိဘုံတွေကိုဘလို့တတ္တဝါတွေရောက်တယ်လဲ။ဟမ်?ကဲ။ဒုက္ခတိဘုံကိုဘလို့တတ္တဝါတွေရောက်တယ်လဲ။အဲ့ဟုတ်ပြီ။ဒါဖြင့်ဒုက္ခတိဘုံကိုဘသူကပို့တာလဲအဲအဲ့ဒါဒီနေ့သူတော်ကောင်းတို့အဲ့ဒီအဖြေရောက်အောင်အမှန်တကယ်ကတော့ဦးစင်းကပလင်ပေါ်ကနေအဖြေမပေးခြင်းသူတော်ကောင်းတို့စိတ်ထဲကတိလာတဲ့အဖြေကိုလိုချင်တာမတိနိုင်တော့ဘူးဆိုတော့လဲပေးရတော့မှာပေါ့ဟုတ်ပြီနော်အဲ့တော့ဒုက္ကဋိဘုံဒုက္ကဋိဘုံကိုဘာနဲ့ခွဲလဲတရားနဲ့ခွဲမသူတော်တရားသူယုံမှတရားကဒုက္ကဋိဘုံကိုပို့ဆောင်တယ်ဟုတ်ပြီနော်သူတော်ကောင်းတရားကဒုက္ကဋိဘုံကိုအဲ့တော့ဒီဘုံဌာနတွေကွဲသွားတာဘသူကြောင့်တရားကြောင့်ဒါကြောင့်မြတ်စွာဘုရားဟောထားတဲ့ဂါထာလေးတစ်ပုဒ်ရှိနာဟိဓမ္မောအဓမ္မောသဥဘောသမဝိပါကိနောဒအဓမ္မောနိရိယံပေတိဓမ္မောပါပေတိသုကတိဒါပါဠိလိုမြန်မာလိုပြန်ပြောမယ်နာဟိဓမ္မောအဓမ္မောသတရားနဲ့မတရားဓမ္မနဲ့အာဓမ္မနှစ်ခုသည်တဲ့ဥဘောသမဝိပါကိနောတူမျှတဲ့အကျိုးပေးတယ်ဆိုတာမရှိဘူးအာဓမ္မောနိရိယံပေတိအာဓမ္မောမတဲမကောင်းမှုအကုသိုလ်တရားသည်နိရိယံအပယ်လေးပုံကိုပို့ဆောင်ဘယ်ကိုပို့ဆောင်လဲအဲ့တော့ငရဲကြီးရှစ်ထက်အပင်အပါဝင်ငရဲသလိษံပြိတ္တာအတုရကေဘုံနေတိဆောက်ထားတာဘယ်သူလဲမကောင်းမှုအကုသိုလ်တရားအတ္တမတရားဗာတရားဓမ္မောပါပေတိသုကတိဓမ္မောဆိုတဲ့တရားသည်သုကတိသုကတိကိုပို့ဆောင်အဲ့တော့သုကတိဘုံတွေကိုတိဆောက်ထားတာကသူတော်ကောင်းတရားသုကတိဘုံကိုတိဆောက်ထားတာကပုဂ္ဂိုလ်တတ္တဝါဖန်ဆင်းရှင်တွေတိဆောက်ထားတာလားတရားကပို့ဆောင်တာလားကဲလူပြည်နတ်ပြည်6ထပ်မြန်မာ20 28ဘုံကိုဘယ်သူအပ်ပို့တော့ဘာတရားတို့ဓမ္မတရားမှာ2မျိုးရှိတယ်ဓမ္မရဲ့အာရမသူတော်ကောင်းတရားရဲ့သူယုံမှတရားရဲ့ဒီလိုတဲ့သာပြောမသူတော်တရားဆိုရင်တိတ်ပြီးအရသာမရှိဘူးမသူတော်ဆရာဆိုခင်ဗျားတို့ခပ်ပြုတ်ပြောထင်တယ်ဘာတရားတို့ဒုက္ခတိဘုံနေပို့တာကဒုက္ခရီဘုံကိုပို့တာကကဲဒါဖြင့်ခင်ဗျားတို့ကဆုပ်ယုံမှာကြောက်ကြတဲ့အထဲမှာဘာဆုပ်ယုံမှာအကြောက်တင်ဆုံးလဲဘာတရားတို့ခုချိန်ဒီကိုထုံပေပေလုံနေတော့ဟင်ဆုံးရှုံးမှာကြောက်ရင်ဘာဆုံးရှုံးမှာကြောက်အောင်ဒီနေ့ဒါပြောခြင်းလား
ซีบวายเป็ดตัวมาแล้วไม่จ้องเนี่ยลูมูเย่ปองเตสะสันเย่อศีไม่เปลี่ยนมาแล้วไม่จ้องเนี่ยยาดูเปี่ยวฉินตะลองเปี่ยวไปยาดูเปี่ยวเอ้อล่ะเว้ยอายุเปี่ยวตาบ่ครับบ่เนาะครับครับพระสงฆ์ชุ่มมาจ้องครับครับพระสงฆ์ชุ่มมาครับเอ้อนี่มาตัวรองก้องโนอะนับป้ายเปี่ยวจินปฐมตะบ้ายงาตัวรองก้องโนอะคูทุกขติบงงาณีลุบพี่တော့ เป่งบ่งย่องลุบงสุดาไงเฮาดิดุกขติ4บงเนี่ยอะแท้น้าเลกัดนี่ล่ะครับครับลุลุจุจุบ่ฮู้ครับครับแค่โหลกูย้อนเนี่ยดากูก็โหดุกขติก็ตะไลษาณีเนี่ยย้อนณีเนี่ยล่ะครับครับไผ่ตาฤเนี่ยย้อนณีเนี่ยล่ะครับครับอู้ย้อนๆจอกย้อนๆลุบไปบ่ทันเนี่ยครับครับใช่มั้ยครับ ดาวหมดตรงงงโนโกสีโกสีสิทธิ์แท้มาตะไลษันสิทธิ์ดิแลป่องดิป่องดิปิฏฐาสิทธิ์ดิแลป่องดิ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 ป่อง
ဒီတော့သူတော်ကောင်းတို့သည်ဘယ်ပုံနဲ့ကတ်နေတော့အပယ်လေးပုံနဲ့သာပြောလိုက်ပါတယ်ဒါမြင်ဒုက္ခတိနဲ့နှီးတာလားဒုက္ခတိနဲ့နှီးတာလားအဲ့ဒါဆိုတော့ဒုက္ခတိပုံကနေလွတ်ခါစားလေးပဲရှိသေးတယ်ဒီလိုပြောလို့မရဘူးလားအဲ့ဒီချိန်မှာတလိဆန်တွေကောပြိတ္တာတွေကောလူတွေကောယောနောနေကြတဲ့ထဲမှာလူကိုလူနဲ့တလိဆန်ပြိတ္တာဘာထူးလဲဟမ်ဘာထူးလဲတလိဆန်နေကသူတော်ကောင်းတရားကိုဆောင်းသလားဆောင်းပါဗျာပြိတ္တာဆောင်းပါဗျာဘယ်သူကဆောင်းသူဆောင်းပါဗျာဟောလူနဲ့ကွဲနေတာဒါနော်ဆောင်းပါဗျာလူဟာလူကျင့်ဝတ်သိက္ခာဖြစ်တဲ့လူပိတာเจ้าသူတော်ကောင်းတရားကိုမကျင့်ရင်လူဘဝဆုံးရှုံးပြီဟမ်ဘာဘဝဆုံးရှုံးမလဲအခုနေနေရတာကိုကအုတ်ရောရောကြောက်ရောရောနော်ဘာလို့တချို့အိမ်မာများခွေးတွေကြောင်တွေဝက်တွေစိတ်တွေများမွေးထားတဲ့လူတွေဆိုဒါတသားတန်းနေတာတလိဆန်နဲ့အဲ့တော့ခွေးနဲ့နေတော့ခွေးစိတ်ပေါက်တယ်ဟမ်နွားနဲ့နေတော့ဟမ်အဲ့ဒါခင်ဗျားတို့ကဘုံကအတူတူဆိုတော့သဘောပါသလားဒီတော့လူနဲ့တလိဆန်ဘာကွဲသွားလဲဆိုရင်သူတော်ကောင်းတရားမှာကွဲသွားတယ်တလိဆန်မှာသူတော်ကောင်းကျင့်ဝတ်ဆိုတာသူတော်ကောင်းတရားဆိုတာအဲတို့မှာဒါနလည်းသီလဘာဝနာနောက်တစ်ချက်သီလသမာဓိပညာလူဟာတလိဆန်ရဲ့အကျင့်နဲ့လူအကျင့်တူသင့်သလားတလိဆန်သီလနဲ့လူသီလမတူပါဘူးခင်ဗျာတူသင့်သလားမတူပါဘူးခင်ဗျာမတူတူတယ်ခင်ဗျားတို့မခွဲကြနဲ့ဦးတူသင့်မတူသင့်မဲ့အရင်ခွဲဦးမတူပါဘူးခင်ဗျာဟုတ်ပြီနော်မတူပါဘူးခင်ဗျာမတူသင့်ဘူးဆိုရင်လူပိသတဲ့သီလသူတော်ကောင်းတရားလူပိသတဲ့တမာရီသူတော်ကောင်းတရားစဉ်းစားနော်သီလသီလချင်းဝတ်ဆိုတာမိမိရဲ့စားဝတ်နေရေးအိစားကာမဤသုံးဝအတွက်သူများအသက်မတတ်ဘူးသူတော်ဘာပစ္စည်းမခိုးဘူးသူများသားမယားမပြစ်မမကျူးလွန်ဘူးမှုသားမပြောဘူးသေရေသေရမတောက်ဘူးအဲ့ဒီကျင့်ဝတ်၅ပါးတလိ္ဆံမှာရှိလားဟောလူမှာရှိရမယ်
ဒီ၅ပါးမရှိဘူးသူတော်ကောင်းတရားဆုံးရှုံးသွားရင်လူဘဝဆုံးရှုံးဒါအဆင့်တစ်ခုဒါကြောင့်မို့တရားကိုနှစ်ချိုက်တရားကိုမွေ့လျော်တရားကိုအဖန်ဖန်သုံးသပ်၍တရားကိုအဖန်ဖန်ဆင်ကျင်နေတဲ့ပုဂ္ဂိုလ်သည်ဘယ်ကနေမဆုတ်ယုတ်သူတော်ကောင်းတရားကနေမဆုတ်ယုတ်ဒါမြတ်စွာဘုရားကလမ်းညွှန်ထားတာနော်ဘိက္ခုလို့ဆိုထားပေမဲ့ဒါသူတော်ကောင်းတို့ဦးဇင်းတို့အားလုံးကမြတ်စွာဘုရားရဲ့တပည့်သားတွေဖြစ်တဲ့အတွက်အားလုံးအတွက်အကျုံးဝင်တဲ့ဇကားလို့ဒီလိုမှတ်ရမယ်ဒီတော့ဥစဉ်ကလည်းဥစဉ်ဘဝကိုငယ်စဉ်တောင်ကြီးကလေးဘဝကလေးကခမဲတော်ကြီးမေတော်ကြီးမိခင်ဖခင်ကောင်းနေနဲ့အဆုံးမနဲ့ကြီးပြင်းလာရတော့ဘဝတသက်တာလုံးမှာဥစဉ်ကြောက်ခဲ့တာနော်တခုပဲရှိတယ်သူတော်ကောင်းအသည့်သူတော်ကောင်းအကျင့်ပြည့်စည်ဆုံးရှုံးမှာတခုပဲကြောက်ဦးစင်းကြောက်တာလောကမှာဘာမှမရှိဘူးအဲ့ဒီတခုပဲကြောက်ငငယ်ကဦးစင်းတရားဝေတွေလည်းပါတယ်ဟောဘူးပါတယ်နော်ရှင်ပြုကန်นี่ဦးစင်းကိုးတန်းရောက်มาရှင်ပြုပေးတယ်ခမဲတော်ကြီးကဘာလို့လဲဆိုတော့တိတတ်တဲ့အရွယ်မှသာသနာဘောင်ဝင်တာအပြစ်နည်းလိမ့်မယ်တဲ့မတိတတ်ဖဲဝင်ရင်အပြစ်များလိမ့်မယ်ဆိုပြီးတော့တိတ္တအောင်သင်ကြားပြီးမှကျောင်းမှာရှင်ကျေဝပြေကြီးဆက်သုတ်เนาะအကုန်ကြက်ပြီးမှကိုယ်တိုင်သင်ခန်းတောင်းပြီးကိုယ်တိုင်သင်ခန်းသင်ခန်းဝတ်ခဲ့ရပါတယ်အဲ့တော့အဲ့ဒီသင်ခန်းဝတ်ဖို့အလှပေးကန်ဒီဆိုတော့ဆွေမျိုးတွေလည်းစုံပေါ့လေအကုန်စုံနေတဲ့အချိန်အဖိုးတွေအဖွားတွေရှေ့မှာအဖိုးလှုပ်တဲ့တယောက်ကပျော်တတ်တယ်သူကမီးတွေကိုစနောက်ပြီးဒီလိုနေတာအဲ့ဒီနေ့ကပရိသတ်အစုံလင်ရှေ့မှာသူတော်ကောင်းတို့ဦးစင်းကိုမီးတယ်ဟောငါမီးတယ်မင်းအဖေကိုကြောက်သလားတဲ့ကြောက်ဘူးလို့အမေကိုရောတဲ့ကြောက်ဘူးလို့ငါ့ကိုရောတဲ့ကြောက်ဘူးလို့ဆိုတော့အဖေနဲ့အမေကသူတို့ကိုမကြောက်ဘူးပြောရမလားလို့ဆိုစိတ်ဆိုးမခေါ်ဘူးစကားမပြောသွားတယ်နင်ဒီရှိရတယ်အဖေပြောတော့သွားဆိုသွားတာပေါ့နောက်တော့မေးတယ်ဘာလို့မကြောက်တာလဲတဲ့အဖိုးက၃ရက်လောက်နေမှမင်းအဖေကစကားမပြောဘူးကွာတဲ့ဘာဖြစ်လို့မသိဘူးလေသူတို့မကြောက်ဘူးပြောလို့နေမှာပေါ့လို့နော်လူရှိသူရှိအဆက်ခွဲတယ်လေအဖေမေကိုကြောက်မှသားကောင်းသမီးကောင်းလို့သတ်မှတ်ထားပုံရပါတယ်နော်ကျုပ်တို့ကငငယ်ကလေးရရင်လက်မခံမင်းဘာလို့အဖေမေကိုမကြောက်တာလဲတဲ့။ကြောက်မှာရောတဲ့။မင်းကြောက်တဲ့ဆရာဆရာမတွေမရှိဘူးလားတဲ့။တယောက်မှမကြောက်ဘူးလို့။ကျုပ်ကိုကြောက်စကားလာမပြောနဲ့လို့ပြော။အဲ့တော့အမျိုးတွေရှိမှအဆက်ကွဲတယ်ပေါ့လေ။တို့ကတို့တို့ပြောမယ်တော့ကြနေတရားဟောတာနောက်ကြနေမှာဆိုလို့။နောက်ဆုံးအဖြေပေးလိုက်တယ်။ဘာလို့မကြောက်တာလဲတဲ့။တို့အဆုံးမနဲ့ဆန့်ကျင်ပြီးဘာတစ်ခုမှမလုတ်ဖူးပါဘူးအမေဖေစကားကိုမြေဝယ်မကြနားထောင်နေတာကျုပ်ကဘာအတွက်သူတို့ကြောက်နေအောင်မလဲဟုတ်ပလားထိုင်ဆိုထိုင်ထဆိုထအမေကြီးမြေသားနဲ့အဖေကအဖြူပြောရင်ဖြူပေးတာဒါမှထကြောက်ခံခြင်းသေးလဲမတတ်နိုင်ဘူးလို့ပြောရင်သဘောပါလားကျုပ်နှုတ်ကတော့ကြောက်တယ်ဆိုတဲ့စကားဘယ်တော့မှထွက်လာမှာမဟုတ်ဘူးလို့ကျုပ်ကြောက်တာတခုပဲလို့သိထားတဲ့တရားအသိဉာဏ်လေးတွေဆုံးရှုံးသွားမှကြောက်နောက်ယောက်ျားရင်းမကြီးတယောက်ဖြစ်ရတဲ့အတိုင်းယောက်ျားကောင်းမပီသာဘူးလို့အပြောခံမှာကြောက်အခုယဟန်ဘုရားယဟန်ဘုရားရောက်နေပါရဲ့တဲ့ယဟန်မပီသာဘူးလို့အပြောခံမှာကိုကျင်တရားဆုံးရှုံးမှာလွင်ဘာတခုမှမကြောက်ဘူးလို့သဘောပါလားကိုခမရတို့ကြောက်ရမှာဒါပဲလူဘဝရောက်တယ်လူပြည့်ရှုံးမှာကြောက်လိုက်စမ်းပါနောက်တစ်ဆင့်ဘာဘာသာဝင်နေလဲဗုဒ္ဓဘာသာသည်ဘုသူ့ရဲ့အဆုံးမှာဘုရားလို့မပြောနဲ့
မြတ်စွာဘုရားရဲ့အဆုံးမမြတ်စွာဘုရားရဲ့အဆုံးမဒီဟာလောကမှာဘုရားဆိုပြီးကိုးကွယ်နေတဲ့ဘာသာတွေအများကြီးပဲ20နဲ့တမျိုး average ဒါပြန်မြအသေးစိတ်ဆိုမကောက်ပါဘူးအမျိုး80ကျော်လောက်ရှိတယ်ဦးဇင်းတို့လေ့လာကြည့်သလားအဲ့တော့အဲ့ဒီကိုးကွယ်မှုအလုံးထဲမှာဘယ်သူအဆုံးမဟာအမြတ်ဆုံးလဲသိကြလားဒါဖြင့်အဲ့ဒီအမြတ်ဆုံးသောအဆုံးအမကိုရထားတဲ့ပုဂ္ဂိုလ်ဒီဗုဒ္ဓဘာသာဝင်မှန်ရင်ဘယ်သူအဆုံးအမတိုင်းနေရမှာလဲအဲ့ဒီအဆုံးအမတိုင်းမနေနိုင်ရင်ဗုဒ္ဓဘာသာဝင်အဖြစ်ကဆုံးရှုံးတယ်သဘောပါသလားမြတ်စွာဘုရားအဆုံးအမတိုင်းသီလကျင့်ဝတ်တမာရီကျင့်ဝတ်တမာရီဆိုတာစိတ်တည်ကြည်ခိုင်ခန့်မှုကိုယောက်ျားလေးတယောက်ဖြစ်နေတယ်ယောက်ျားကောင်းပိသတဲ့ကျင့်ဝတ်ကိုခိုင်ခိုင်မာမာဖြောင့်ပြောင့်မှန်မှန်ဘယ်လိုလောကရန်မျိုးကြုံကြုံခြောက်လို့လည်းပြောင်းလဲမသွားဘူးချော့လို့လည်းပြောင်းလဲမသွားဘူးဘုရားဗျာဘယကတိဘေးကြောက်လို့လည်းကိုယ့်အကျင့်မပြတ်ဘူးဒေါသကတိဒေါသအလိုလိုက်ပြီးတော့လည်းအကျင့်ကိုမပြတ်ဘူးအဲ့ဒါတမာတိခေါ်တယ်လောဘကာမဂုဏ်နဲ့ဆွဲဆောင်လို့လည်းကိုယ့်အကျင့်သိခါကိုမဖြစ်ဘူးအဆုံးရှုံးမခံဘူးအဲ့ဒါတမာရီခေါ်တယ်ရှင်းသလားသီလတမာရီပြင်ညာအဲ့ဒီရရှိထားတဲ့ဗုဒ္ဓရှင်တော်ဘုရားရဲ့အဆုံးမနဲ့ရရှိထားတဲ့အရိယသစ္စာ၄ပါးမြတ်တရားအသိပညာတွေကိုအဆုံးရှုံးမခံမှဗုဒ္ဓသာသနာတော်ကနေရွေ့ရောမသွားမှာအဲ့တော့ခင်ဗျားတို့ကြိုးတို့ကြောက်ရမှာကလူပြေရှုံးမှကြောက်ရမှာဗုဒ္ဓဘာသာမပိသမှာကြောက်တခွန်းနဲ့ပြောရင်သူတော်ကောင်းတရားပျက်စီးမှာဒီထက်ကြောက်เสียကောင်းတာဒီအတွက်မြတ်စွာဘုရားကပြောတယ်တရား၌မွေ့လျော်ဟုတ်ပြီနော်တရားကိုအဲတရားကိုနှစ်ချိုက်တရားကိုမွေ့လျော်တရားကိုအဖန်ဖန်ဆင်ခြင်းအဖန်ဖန်နှလုံးသွင်းနေတဲ့ပုဂ္ဂိုလ်သည်သူတော်ကောင်းတရားကနေမဆုံးရဆိုတဲ့အတိုင်းသူတော်ကောင်းတို့သည်တရားကိုအဖန်ဖန်နှလုံးသွင်းဖို့လိုအပ်မလိုအပ်ရှင်းနေကြလားအဲ့တော့သာသနာရဲ့အနှစ်သာရဟာပါလဲတရားသီလတရားတမာရီတရားပညာတရားဘာတရားလဲလို့မေးရင်သူတော်ကောင်းတရားဘာတရားလဲအဲ့ဒီသူတော်ကောင်းတရားကြောင့်ပဲမြတ်စွာဘုရားလဲမဖြစ်ရဘုရားဖြစ်ရဖျားကိုဖျားလို့ခေါ်နိုင်တာဗာတရားကြောင့်โอเคလူကိုလူလို့ခေါ်နိုင်တာနတ်ကိုနတ်လို့ခေါ်နိုင်တာမြမာကိုမြမာလို့ခေါ်နိုင်တာဒါဖြင့်သူတော်ကောင်းတရားဆုံးရှုံးရင်အလုံးစုံဆုံးရှုံးတာ ਨੇ ဂျင်းနတ်ပြီလားဟဲ့ကောင်းပြီအဲ့ဒီအတွက်ဦးဇင်းတို့ဒီနေ့ဟောကြားမဲ့တရားကမစ္စည်းမပန္နာသပါဠိတော်မှာလာတဲ့ဗျမနဝက်ကသင်္ဃာရဝတုတ်ကိုဟောမှာဖြစ်ပါတယ်။နော်ဘာတုတ်လဲ?သင်္ဃာရဝတုတ်ပြန်ပြော။ဗျမနဝက်ဆိုတာပုံနာတွေအကြောင်းစုထားတာပေါ့ဗျာနော်။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကကောသလတိုင်းမှာယဟန်နေချံယံပြီးတော့ဒေသစာကြီးလဲ့လဲ့ဒါမြတ်စွာဘုရားရဲ့45ဝအတွင်းမှာကျင့်ဆောင်သွားတဲ့လုပ်ငန်းစဉ်တွေဝါရင်3လမှာတင့်တင့်လျောက်ပတ်တဲ့နေရာတစ်ခုမှာဝါဆိုဝါကပ်ပြီးရင်ဝါကျွတ်တန်တဲ့ဒေသစာကြီးလဲ့ပါတယ်အဲ့တော့ယဟန်များနဲ့ဒေသစာကြီးလဲ့လဲ့နေတဲ့အချိန်ကောသလတိုင်းတဲကပဲစင်စလိကပ္ပာဆိုတဲ့ရွာကလေးတိုင်းစုံပြည်ပြားကရွာကလေးတစ်ရွာရှိရွာနာမည်ကအဲစင်စလိကပ္ပာအဲ့ဒီရွာမှာဒနင်းစာနီပုံလေးမှကြီးရှိတယ်ဘယ်သူလဲဒနင်းစာနီပုံလေးမှကြီးကယရနာ3ပါးကိုကိုးကွယ်စည်းကပ်တယ်အကျွင်းမဲ့ယုံကြည်တယ်ဟုတ်ပြီနော်ယိုယိုလေးပြောရင်တဏ္ဏဂုံမြဲနေတဲ့တောတာပန်ဆိုတဲ့သူတော်ကောင်းတရားတီးနေတဲ့ပုဂ္ဂိုလ်ဟော
အခုသူတော်ကောင်းတို့ကျင့်ဆောင်နေတဲ့သူတော်ကောင်းတရားတွေကသူတော်ကောင်းတို့တန်တန်မှာအမဲရှိနေသလားမရှိဘူးအနိယတသောတာပန်သက္ကရာကံအနာဂံယဟန္တာဖြစ်မှနိယတဟုတ်ပြီနော်အောက်ထစ်ဆုံးသောတာပန်တီးမှသူတော်ကောင်းတရားမြဲသွားတယ်အဲ့ဒီကြရင်တော့သူတန်တန်မှာဒီတရားပြည့်စည်ခြင်းမရှိတော့အခုသူတော်ကောင်းတို့ကြည့်နေတယ်ဆိုတာကစိတ်တခဏလေးအပြောင်းအလဲမှာကိုသီလလည်းပြည့်စည်တတ်တယ်သမာဓိလည်းပြည့်စည်တတ်တယ်ပညာလည်းပြည့်စည်တတ်ခိုင်မြဲရဲ့လားဒါဖြင့်သူတော်ကောင်းတရားသည်သူတော်ကောင်းတို့တန်တန်မှာသာဝရတည်နေတာလားတည်အောင်ကြိုးစားနေရတာလားဒါလေးကိုဦးဇင်းကအထူးသတိပေးခြင်းတာဟုတ်ပြီနော်အခုမနေ့ကပဲစင်ကာပူမှာဒါရုခဏောပမတ်တို့ဟောအဲ့ဒီထဲမှာတစ်တုံးကြီးမျောလာတဲ့ဥပမာထဲမှာလူဆယ်ယူခြင်းယဟန်များကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဆုံးမယဟန်ကျင့်ဝတ်သိက္ခာသီလသမာဓိပညာကိုဘေးဖယ်ပြီးတော့လူမှုကိစ္စတွေဝိုင်းရွက်ဆောင်နေမိလောင်လဲပါရေကြီးလဲပါစီးပွားပြက်လဲပါစီးပွားတက်လဲပါလူအလုတ်တွေနဲ့အချိန်ကုန်နေတဲ့ယဟန်သည်လူဆယ်ခံလိုက်ရပြီတဲ့နောက်ဆုံးလူထွက်သွားရောသူတော်ကောင်းဘုရားဆုံးရှုံးသွားတယ်ဟုတ်ပြီနော်အဲ့တော့အခုသူတော်ကောင်းတို့လူမှုလောကလူမှုဘဝတွေထဲမှာသူတော်ကောင်းတို့လူကျင့်ဝတ်တရားတွေကိုမဆောင်ထိမ့်ပဲနဲ့အများမိုးကားရေတော့လို့တောက်ပြီးတော့လူဘဝတွေကျင့်လဲမယ်ဆိုရင်လူဘဝရကြူမနဲ့တော့အဆုံးရှုံးကြီးဆုံးရှုံးတော့မှာသဘောပါသလားအဲ့တော့အများမိုးကားရေတော့လို့တောက်အောင်မလားသူတော်ကောင်းအကျင့်ကိုရအောင်ကျင့်ရမှာလားအဲ့တော့သူတော်ကောင်းတို့မှာဆုံးရှုံးနိုင်စရာအကြောင်းတွေအများကြီးရှိတယ်လောကရန်တရားတွေကလည်းအချိန်ပြည့်သူတော်ကောင်းတို့ကိုမရိုက်ခတ်ဘူးလားရိုက်ခတ်နေတယ်မကောင်းသောပတ်ဝန်းကျင်တွေနော်မကောင်းသောဘေးတွေရန်သူမျိုးငါးပါးဘေးမရှိဘူးလားအဲ့ဒီဘေးတွေကြုံတိုင်းသာတို့တရားပြည့်ရမယ်ဆိုရင်ဘေးတွေကြောင့်လည်းတစ်ခါဆုံးရှုံးတရားပြည့်တော့လဲဆုံးရှုံးဆိုတော့တို့ဘဝပြည့်ပြီပေါ့ဒါကြောင့်သူတော်ကောင်းတရားတီးအောင်ဗရာဏထားပြီးကြိုးစားနေရအဲ့တော့ဒီမှာဒနင်းစာနီပုံနှိမ့်မှသူကလည်းပုံနာမျိုးပဲပုံနှိမ့်မှပဲမြတ်စွာဘုရားကတော့ခတ္တိယမင်းမျိုးကနေဘုရားဖြစ်ထားတာဆိုတော့မျိုးနွယ်ချင်းမတူဘူးပေါ့အဲ့တော့မတူတဲ့အတွက်ပုံနာများဟာထုံးစံရှိတာကသူတို့ကသူတို့မြမာကြီးကပောက်ဖွားလာပြီးမြမာကြီးရဲ့ခရင်းကဆင်းသက်လာကြတဲ့မြင့်မြတ်တဲ့အမျိုးတွေဆိုပြီးတော့ကြံတဲ့ပုံကိုယ်တွေကိုနှိမ့်ချပြီးဆက်ဆံတော့ပုံနာတွေရဲ့အကျင့်အရာမြတ်စွာဘုရားသည်သူတို့ထက်ကြီးကျယ်မြင့်မြတ်သူဖြစ်သွားတဲ့အတွက်ပုံနာတွေမကျေနပ်ဘူးလက်လက်မခံဘူးပေါ့အဲ့ဒီပုံနာအတိုင်းဝဲစင်စလီကပ်ပဆိုတဲ့ယွာပုံနာတွေပညာရှိတွေနေတဲ့ယွာအဲ့ဒီယွာမှာထိုးထိုးချာချာဒီဒနင်းစာဒီပုံနှိမ်မကြီးကသာသနာနဲ့တွေးပြီးတော့သောတာပန်တီတရဏဂုံမြဲနေတဲ့ပုံကိုဖြစ်နေဖြစ်တော့ဒီဒနင်းစာဒီပုံနှိမ်မကြီးကဘာလို့လို့အမြဲတမ်းမနဲ့လင်းလာအိယာထလာလဲမျက်နာမသိခင်မျက်စိနှလုံးဖွင့်လိုက်ပြီဆိုတာနဲ့အိယာရဲကလေးကနဖူးပေါ်လက်တင်နမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းမြမမင်းတို့ဤပူဇော်အထူးကိုခံတော်မူရိုက်ထသောသမ္မာသမ္ဗုဒ္ဓတ္တသိယံမင်္ဂမကြံရအောင်လုံးဝဆုံးလင်းအကုန်စင်သိမြင်တော်မူသောတဗ္ဗိညသဗ္ဗိညုတဉာဏ်တော်ရှင်တထထိုဘုရားရှင်ကိုရောမြတ်ကြီးအာနမောနမာမိရှ िख ိုးပါ၏ဘုရားရှ िख ိုးပြီပါအေယထဒါလေးမှတ်ထားနော်ဦးဇင်းတို့ကတော့ဒီလိုစာလေးတွေဖတ်ပတ်ပြီးတော့လေ့ကျင့်အေးငါထတော့မယ်မျက်စိနှလုံးဖွင့်နိုးပြီဆိုတာနဲ့ဘာမှပြောငါနိုးပြီလားနိုးရင်လက်အုပ်ချလိုက်နဘူးတော့လက်တယ်ပြီးရင်နမောတသသုံးချင်ရွတ်မထချင်သေးပြန်အေးပေါ့သတိရတာနဲ့နမောတသပဲမျက်နှာသစ်တော့မယ်ရေတိုင်ဖွင့်ပြီးပြီတခါတလေမေ့ပြီးတော့ရေတိုင်အရင်ဖွင့်လိုက်
พื่อนมีสติยาเลยฮะงาพยายามกรอดสิตัวตัวพ่นเย็นพ่นมาพ่นเย็นนี่นโมตัสสะภะคะวะโตระโตตัมมะสัมพุทธัสสะพยายามกรอดวิบัติญาณติญาณติบี้ตะคาญาณตกบี้ตะคากรอดไล่เปียอะยะตาชื่อไล่ตาอะคุเลยตะนินสานีบုံนี้มาจีกะมะเม่มะเลี่ยวမြတ်စွာဘုရားကိုအမြဲအာယုံပြုနေတော့ခလုတ်တိုက်လဲနမောတတဘဂဝါတော်ရတော်သမ္မာသမ္ဗုဒ္ဓတ္တဟုတ်ပြီနော်ဘာလေးထူးထူးခြားခြားလှုပ်လှုပ်ထမင်းစားတော့မယ်ဆိုလဲနမောတတဘဂဝါတော်ရတော်သမ္မာသမ္ဗုဒ္ဓတ္တရေတောက်တော့မယ်ဆိုလဲအဲ့တော့ဘာလှုပ်လှုပ်ဘာအာယုံပြုမြတ်စွာဘုရားကိုအာယုံပြုဘာကိုအာယုံပြုလဲအဲ့တော့သူစိတ်แท้မှာအမြဲတမ်းကိုင်းညွတ်နေတာကဘုရားတရားတန်ခါဆိုတဲ့ယရနာ၃ပါးကိုကိုင်းညွတ်ပါဘုရားဒီတော့တရက်မှာသူ့အိမ်မှာကိစ္စလေးတစ်ခုရှိလို့အလုတ်ကင်လုတ်ကင်နေတော့ပုံနာပညာရှိတွေရှိနေတဲ့အချိန်ပြင်းရင်းစင်ရင်လုတ်ရင်းကင်ရင်းလဲဒကမာကြီးကခလုတ်တစ်ခုတိုက်မိတိုက်မိလိုက်တာနဲ့သူ့ကိုယ်သူဟန်ချက်မပြတ်အောင်ထိန်းရင်းနဲ့လက်ဥကချက်ချင်းချီတဲ့ပြီးပါလို့နမောတတ္ထဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္ထဘုရားကတော့လိုက်ဘုရားကတော့လိုက်တော့အဲ့ဒီနားမှာဘယ်သူရှိနေလဲဆိုတော့ဒီနေ့သုတ်ခေါင်းစဉ်တဲကပုံနာတင်္ဂါရဝပုံနာဘယ်သူတဲ့တင်္ဂါရဝပုံနာပါဗျာပုံနာလေးပုံနာလေးသူကပုံနာကြီးမဟုတ်ဘူးငယ်သေးတယ်ငယ်ပင်ငယ်ညာတော့လဲသူကသံမှန်ပုဂ္ဂိုလ်တော့မဟုတ်ဘူးနော်သင်္ကာရဝပုံနာကဘာတွေတတ်ထားတော့ဆိုတော့နိဂန္ဓုဆိုတဲ့အဘိဓမ္မကျမ်းကေတုပဆိုတဲ့အလင်္ကန်ကျမ်းအခရပဗေဒဆိုတဲ့သဒ္ဓါကျမ်းဣတိဟာတဆိုတဲ့ကျမ်းဗေဒင်၃ပုံအကုန်အစင်ဝေဒကျမ်းလက္ခဏကျမ်းဗျာကရုံကျမ်းလောကယရဏကျမ်းမဟာပုရိသလက္ခဏကျမ်းကျမ်းနေကျမ်းနေပေါ့လေများလုံးလို့ကိုစာအုပ်ကိုရေးမှတ်လာတယ်သူတတ်တဲ့ကျမ်းတွေကိုကိုမမှတ်နိုင်ဘူးခေါင်းစဉ်တော်မမှတ်နိုင်ဘူးသူမင်္ဂလာတို့နဲ့ကြွာချက်တော့ဟုတ်ပြီနော်ငယ်ငယ်တုန်းကဦးဇင်းတို့တိတ်ပြီးသဘောကျပြီးတော့ရည်စရာပြောတာရှိခဲ့ဘူးတယ်ဦးဇင်းကငယ်ငယ်လေးကတည်းကကျေးဇူးရှင်မင်းကွန်းဆရာတော်ဘုရားကြီးရဲ့တရားတော်တွေကိုသိကြိုက်တာဆရာတော်ကြီးအတန်ကမေတ္တာလွှမ်းခြုံပြီးတော့ကရုဏာတန်နဲ့တရားနာရတယ်ဆိုရင်ကိုတခါတည်းအကျော်ပေါင်းတထောင်စိမ့်ပြီးတော့နားရတာအရသာရှိတာသူမင်္ဂလာတို့နဲ့ကြွားပါနော်သူမင်္ဂလာတော့အသံပြေးကြီးနဲ့လိတ်ဩနေအဲ့တော့ဟိုကကရုဏာသံအပြည့်နဲ့ဆိုတော့တရားနာထောင်ရင်အလိုပီတိကိုဖြစ်လို့မထဟုဦးစင်းကတကယ်များကြိုက်မိပြီဆိုရင်ဟိုရှင်သာရိပုတ္တရာတို့ပြိဋိနိဗ္ဗာန်စံကန်း၄ဂွေတွဲတထိုင်နဲ့ချဓမ္မစကြာ၅ဂွေတွဲတထိုင်နဲ့မထဟုအစအစရက်သွားမှစိုးဒီလိုနာတာအဲလက်မြောက်ရတာတော့ချိန်ခွင်ကြီးလေးလက်ကြမှာလက်မြောက်ရဘောက်ဆိုတော့ဂွေတွေကအများကြီးဆိုတော့တထိုင်နေဆိုရင်စီးကျုပ်ဝမ်းကျုပ်ဖြစ်ပြီးပြဿနာတက်သွားမှာနော်အဲ့တော့အဲ့ဒီမှာဆရာတော်ဘုရားကြီးကိုကြည်ညိုလွန်းလို့ပြောတာရှိအဘိဓဇရတ်အဘိဓဇအဲဓမ္မဗန္နာဂာရိကတိပိတကတရဓမ္မဗန္နာဂာရိကအက္ခမဟာပန္ဒိတအဘိဓဇမဟာရထဂုရုအဲ့ဒီဘွယ်သူကြီးကိုငငယ်တုန်းကတော်တော်ကြက်ယူရတာပိဋကသုံးပုံဆောင်ထားလို့ဆရာတော်ဘုရားကြီးဘွယ်တောင်အလွတ်ရအောင်မကြက်နိုင်ဘူးသဘောပါလားဩအကြည်ညိုဘွယ်ရကောင်းလိုက်တာတိပိဋကတရားဓမ္မဗန္နာဂာရိကအက္ခမဟာပန္ဒိတအဘိဓဇမဟာရထဂုရုဒါလေးရအောင်ကိုတော်တော်ကြက်ထားရတယ်အဲ့တော့အခုလဲပုံနာလေးကတက်လိုက်တာကျန်းစံနေအကျန်းကံနေအဆောင်ဆောင်ကိုအကုံအစင်တက်တယ်ဟုတ်ပါလားဟဲ့နိုင်နိုင်ချွတ်ချွတ်ကျွန်းကျွန်းကျင်ကျင်အစအဆုံးပိုင်ပိုင်နိုင်နိုင်တက်ထားတဲ့ပုဂ္ဂိုလ်သူရှိနမောတတ္တသွားရွတ်တော့ပုံနှင်းမာကြီးကို तू ကစူတဲ့ပုံနာတွေကပုံနှင်းမာတွေကိုနိုင်မုံလဲရပါတယ်ကြည့်ရသူတို့ကလူမျိုးရေးတွေခွဲခြားဆက်ဆံတာမဟုတ်ဘူးအထီးမှမှခွဲခြားဆက်ဆံပုံရတယ်ကြည့်ရအဲ့တော့တဲဒီပုံလေးမှာရံရံဆဆကိုယ်ပုံနာမျိုးတွေထဲမှာ
丹达老师呀，土穷呢，边家县的苗庄西巴也在呢，和欧别个龙丹达。滴溜滴溜都啊，都过来呀！来边家的不带回来，来边家的没啥的，边家的路标都没有，喏，边家的那啥的那挂的挂。杀人打比别人没打人，老干嘛安的也是。杀怕打有呢，别人是杀阿罗也有呢，别人是路没听来办的。别个东帮东公上他比，这样得老嘛，我呢没要的路的，这不你是吧？多巴的啦，哎达阿比，美斯利亚阿比，贝扎阿比，巴巴亚巴拉阿比，老干高脚越上那的，粗脚路你那的，我说你完全的对个了，这不你呗？啊哦，哦，你是没有牙长木差耶？给他来着。阿库勒，等下的话的，真上上木大夫了。巴达的，萨达的，萨达的 ，jealous 皮的不？丹丹也丹丹，阿们来听讲的话，给娃说的都要表你嘛不？都不怕了啦！我看老大的路啊，不拿这高嘛嘛爸爸呢，不都给绕了？别说培养，别说培养，这下表不都给绕了嘞？别说培养。所以都啊都过过了过啊别么那娃娃啦不得娃娃啦。不得娃娃不得也娃娃啦送嘛我来看他的不过。别么那都也有啥我来看他们。而娃娃说他们我挂的人哦。这钱都娃娃这个有啥。把这。这钱都娃娃啊。别说我们不要这钱要娃娃啊。好比不得娃娃啊。哎，阿松嘛，菩萨瓦达说啦，菩萨也阿瓦达阿松嘛，现在喏，哎喏，宝内嘛是真人啥的，宝内嘛是高贵的个，妙说菩萨也阿松嘛，巴提亚罗，都罗高提亚，巴提亚罗，好嘛，家内都话都大钱的老大，哎，你看都罗高提亚巴的啦。都可能啊，有多少给杜巴讲的，莱克纳讲的，埃克拉讲的，巴讲的这，哎他妈的啦，巴的啦，他妈的巴的啦，为巴的那说的，那啥都看，那他当的呀，路苗讲偏呀，巴的的啦么是，他妈的么是偏呀么是，所以都表的不哪里的嘛，别人都蒙大眼，都说偏呀是可怜的，别人都蒙当的呀，路的啦，别人都蒙的嘛，的啦讲我。怎么你见我见你见我对咯不能啊等一下我啊都对他的理论呢好听老干嘛教学工作啊三年年怕他人哥哥哥好了一天的没怕别的就是的啥的没有一件嘛的了说怎么的怎么办了他在业绩的给啥呀哎，我说呀，过偏心的那边，过过边边几那些，我说呀，不话得在大楼嘛，叫你给他，都给人家那啥比不要的提拨嘞。那时候那三五块皮了，地产就来把的，地钱也啥比，地三五块皮比个嘞，但没多皮的，那他为三五块嘛，俺们皮了不了，有几不少。三五块呢，陆地要也以前我送下的说了，楼嘛这边没修了，我说呀，那么长，俺们皮五包。哎呦哎呀哥哥哥呢懂得的说那个这个都不要的提都给人家你你给的这单的小楼嘛杀鸡开了谁人的那边去别人我们三个巴比伦说：“这些阿古姆路啦，不要二姐呢，我也比你。”然后大哥都嘛，等眼睛里洗的，把他妈你要到，虽然阿姐阿没表对了，都说扫码二姐家，都说二姐我都没啦哎。
ไอ้นี่ล่ะดีกองตัวเราใส่ปูนี่จ้ะดิกองเนาะจ่าลงมาเว้ยไอ้กองถ่าซาเจ้เมนูว่าเมนูเจ็ดซ้ํามาง่าลาปูมื้อนี่ง่าจ่าลิไจ้ลิเว้ยตะกะตู่จ้องมาจาจาณียะลิตบอจ่าลิตะกะตู่จ้องอ่ะงวยลาเม้นลิดิฉิดาโหเนาะအဲ့တော့သိပ်ပျော်တာကြောင်းကမထွက်ချင်ဘူးခုချိန်ကြီးလဲကိုကိုကိုကြောင်းသားပဲဘွဲမရသေးဘူးဒီတော့တကယ်ချင်းတွေကကြက်ကိုကအိတ်ဇံဘွဲလဲဖြေကြရောဖြေပြီးပြန်လာသူတို့ကတိုက်ကြည့်ဘယ်ရည်ဘလို့ဖြေဥသူမင်္ဂမတိုက်ပါဘူးဖြေပြီးပြစ်တာမင်းဖြေနိုင်လဲဖြေနိုင်တယ်ဟဲ့အောင်မင်းဘလို့လို့ဖြေနိုင်တယ်ဖြေနိုင်တယ်ဆိုပြီးတာပဲကွာနော်အဲ့တော့သူတို့အဖြေပြောမှားရင်မဟုတ်ဘူးကွာဟိုဟာဆိုတော့သူတို့ကငါးဘုတ်ဖြေလို့သုံးဘုတ်မမှန်ဘူးသူမင်္ဂလာငါးဘုတ်ဖြေငါးဘုတ်လုံးမှန်အောင်စင်းလဲထွက်ကောဒီကဂုံတူးတွေတလေကြီးပါတယ်သူတို့ကပါဂုံတူးမှမပါဘူးအနိုင်နိုင်ဆိုတော့ပြန်ကြည့်အဲ့မှာဦးစင်းနဲ့ငယ်ပေါင်းတယောက်ရှိရည်တယ်သူတို့ကမင်းတို့ကဒီကောက်ထင်သေးတာဟုတ်တယ်သူဘာလို့ဂုံတူးရသွားလဲသိလားတယ်ဆိုတော့တငယ်ချင်းတယောက်တပိတ်ချင်းကအခုချိန်ကြီးရှိပါသေးတယ်ဘာဖြစ်လို့လုံးပြောစမ်းနေအဲ့ဒီကောင်ကစာအော်ချက်မင်းអော်ចက်နေသေးသေးသူសាចက်ស្យាមិលុဘူးတဲ့ហេរាဒုတိယនេះយកတော့តងែកချင်းមានបើឡောက်កောင်းណែសូដាត់តៃអោតွားចက်တယ်ជុកជាមកសូលុអဲ့တော့គុណាសេរ៉ាន់តនិពេលសាចက်ភូរោសាមានមានចက်យិនបវិនអាមៀនឡាឧសិនណូសាតော်រဲលុរីសូចောက်တယ်ដល់ទ្រុមកបវិនមៀនយោកាឈីကိုကိုယ်တိုင်လဲစာလေးတွေနည်းနည်းပါးပါးရလာတော့ဘဝင်မြင့်လာတော့ခမဲတော်ကြီးနဲ့ပြဿနာဖြစ်ပြီးစာမွေးဖြေဖို့နှစ်လအလိုမှာခမဲတော်ကြီးပေါ်မာနထားပြီးတော့ခမည်းကျုပ်ကိုလာမပြောနဲ့ဘဲလူကောင်မအောင်နိုင်ဘူးတဲ့အဖေကပြောတာဘာလို့စာကြက်ရင်အိပ်ပျော်နေလို့အဲ့တော့ကိုကစာတွေအများကြီးရထားပြီဆိုတော့ကျုပ်ခုချိန်ကစပြီးစာတစ်လုံးမှမဖတ်တော့ဘူးလို့ခမည်းအောင်ရုံလောက်ကတော့ကျုပ်လာမပြောနဲ့ဆိုသွားမာနထားရတာနဲ့စိတ်သက်ကတော့မတည့်ရတော့အဲ့တော့စာများများရရင်ဘာဖြစ်လဲမာနယောဂတက်လာမာနယောဂတက်ရင်ဘာပြောက်ဝီထင်တော်ကောင်းတရားပြောက်အဲ့ကြောင့်များများတက်အောင်မနေဘူးဒါပြောက်သွားမှာစို့လို့သဘောပါသလားတက်တဲ့လောက်လေးနဲ့အကောင်းဆုံးဖြစ်အောင်လုပ်နေတယ်ဂျင်းနဲ့တယ်နော်ကဲထားအခုသင်္ကာရဝကလည်းစာပေကျမ်းကံကုံအောင်မတက်ဘူးလားတက်တယ်သူတို့သင်စရာပေါ့သူတို့ပုံနာတွေကသင်စရာပေါ့ပုံနာမှမှပညာရှိတာလားမဟုတ်ပါဘူးပုံနာတွေကုံရောင်းကုံဝဲလှုပ်ခန်းစားမှကုံတယ်အတက်ဒင်းမတက်ပါဘူးသဘောပါသလားအတုပညာနဲ့သူပြသူလုပ်ငန်းနဲ့သူရှိတာပဲဗျအဲ့တော့လောကမှာအကုန်လုံးတက်နေတယ်လို့ရှိပါဘူးအကုန်လုံးတက်တာတော့တယောက်ပဲရှိတယ်ကဲထားดาวยုံล่ะเออဟုတ်เออปုံนี้มาญีโอสู้เลยปုံน้ําปัญญาရှိดิญ้าสวนရှိบายะตั้นเนี่ยเปียยาๆซะๆโหอุปิกระดงมาขะมะตั้วพี่ตั้นๆสรอมาอโลปုံนี้มาญีอ่ะคุณน่ะก็ปုံน้ําပြောไล่แต่สกาดิจ้านดั้นหมู่ရှိมั้ยရှိย้ายซ้ายหมู่ရှိมั้ยရှိไอ้ตาเมสสิยะปามาปาဒါဖြင့်ဒီသူ့နှုတ်ကထွက်တဲ့စကားမှာကိုကပညာရှိစကားလားပညာမဲ့စကားလားပညာမဲ့စကားပါသူတော်ကောင်းစကားလားသူယုံမှစကားလားယုံမှစကားပါအဲ့တော့သူယုံမှတရားဆောင်ပြီးပြောနေတာဆိုတော့ဟိုပုံလေးမှကြီးကအလိုဖရာဗုဒ္ဓဗုဒ္ဓနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသူကဖျားကြတော့အေးတဲ့ဟိုကအမြင်ကတ်နေပါလေဆိုမှဟုတ်ပြီနော်ယွဲ့ရံလား तू ကသရာတရားနဲ့လုံနေတာလားသူတော်ကောင်းတို့မှာသူများကိုရွေ့ခြင်းဖဲ့ခြင်းတဲ့စိတ်သူတစ်ပါးကိုနစ်နာစေလိုတဲ့စိတ်မရှိဘူးအာကုသူစကားသူယုံမှစကားကြီးကြားလိုက်ရလို့တန်ဝေကဖြည်းပြီးနမောတတကြောလိုက်ပြီးတော့မှဟဲ့ပုံနာလေးတဲ့နင်ရှင်ကြီးဂေါရမဗုဒ္ဓရှင်တော်မြတ်ဖရာရဲ့ဂုံကျေးဇူးနင်ဘလောက်သိလို့လို့ဟုတ်ပြီနော်ဂေါရမမြတ်စွာဘုရားကိုသင်ဖူးဘူးသလားတဲ့ဆိုတော့ပုံနာမဖူးဘူးမတွေ့ဘူးဒါဖြင့်အဲ့ဒီရှင်တော်မြတ်ဗုဒ္ဓမှာပညာဘလောက်ရှိတယ်ဆိုတာကိုနင်သိသလားသိမလားသိပါဘူးဗျာ
ရှင်တော်မြတ်ဗုဒ္ဓဆောင်းထားတဲ့တရားကိုမသိဘဲနဲ့ကဲ့ရဲ့ခြင်းပြစ်တင်ခြင်းရှုံချခြင်းပြုရန်မှန်ပါဗျာတင်းသလားမှန်ပါဗျာနင်မြတ်စွာဘုရားကိုမတွေ့ဘူးသေးလို့တဲ့မှန်ပါဗျာမြတ်စွာဘုရားတရားကိုမကြားနာဘူးသေးလို့နင်ဒီစကားပြောတာတဲ့နင်ဖျားနဲ့တွေ့အောင်ကြိုးစားလိုက်အောင်တဲ့ပါတယ်ပါတယ်ဘုရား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 
သောတပန်သောတပန်ဆိုတာသူတော်ကောင်းတရားဆောင်းထားတာကိန်းနေတဲ့ပုဂ္ဂိုလ်သောတပန်မှန်ရင်သူတော်ကောင်းတရားယင်ထဲမှာကိန်းသွားပြီဘယ်သူအကြောင်းအကြောင်းမှမပြတ်တော့ဒီတော့တွေးကျင်သေးတယ်တဲ့ခမည်းတော်ပြောနေတဲ့ဂေါရမကိုဒါသင်္ကာတော်ကပြောတာနော်ချုပ်ပြောတာမဟုတ်ဘူးဦးဇင်းကအင်ဒိုက်ရိုက်စပိနဲ့ပြောရတယ်ပြောကြနားမလဲပဲသူ့မင်္ဂလာကဂေါရမပြောတယ်ဆိုပြီးထဝေပန်းရင်ဝေပန်းနေမှာဆိုလို့ပြောရသေးတယ်ဟုတ်ပြီနော်ဘယ်သူကပြောတာလဲသင်္ကာတော်ခမည်းတော်ဂေါရမနဲ့ကျုံနဲ့တွေးကျင်သေးတယ်အမေသူ့ကိုသူဟုတ်ပြီနော်ဒီတစ်ခါလာရင်ပြောစမ်းပါတယ်ရွာရောက်လာမဲသူကတော့သွားမတွေ့ဘူးရွာရောက်မှတွေ့ဟုတ်ပြီနော်အေးပြောပါမယ်ပြောပါမယ်သူတော်ကောင်းကသူတော်ကောင်းအတံမဲ့ထွက်တယ်ဟုတ်ပြီနော်ဒါမို့လို့သူတော်ကောင်းတို့ကလည်းသူများနှုတ်ကြမ်းကိုမကြမ်းနဲ့သူများစိတ်ကြမ်းကိုမကြမ်းနဲ့သူများရုပ်ကြမ်းကိုမကြမ်းသူများဆဲတိုင်းသူများရိုက်တိုင်းသူများခိုးတိုင်းကိုမကြမ်းနဲ့ငါတို့မှာဘာတရားရှိရမှာဘာတရားရှိရပါဘုရားသူယုံမှန်နဲ့ပြိုင်မမိုက်နဲ့သဘောပါသလားကောင်းပြီအဲ့ဒီမှာသူတော်ကောင်းမကြီးကလက်ဥကလေးချီနမောတတနဲ့နေအဲ့ဒါလို့နဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဒေသစာကြီးကြွရင်းနဲ့ကဲဒီအကြောင်းဟောနေတာဆိုဒီပဲဆက်ရမှာပေါ့ကွာနော်စင်စလိကပ်ပဆိုတဲ့ရွာကိုမြတ်စွာဘုရားနဲ့တော့ကတန်ဃာတော်တွေရောက်လာရောက်လာတော့ဒီသတင်းကိုဒင်းနေစာဒီပုံလေးမကြီးကလည်းကြားပြီကြတော့သူတို့ကဆုံးကုန်းဝေယဝတ်စာပြုပြင်မှုဆောင်ရွက်ရင်းနဲ့တင်္ဃာရဝသရိယပြီးတော့သွားသတိပေးတယ်တင်္ဃာရဝတို့ရွာကိုဂေါရမရှင်တော်မြတ်ဖျားနဲ့တပည့်တန်ဃာတွေကြွလာပြီနင်တွေ့ကျင်နေဆိုရင်သွားတွေ့လို့ရပြီသတင်းပေးလိုက်ဟုတ်ပြီနော်အဲ့တော့သတင်းပေးလိုက်တဲ့အခါကျတော့ဟာအတော်ပဲခမရဒါဆိုရင်တော့ကျုပ်တို့တွေ့ကြသေးတာပေါ့ဗျာဆိုပြီးတော့ပုံနာပညာရှိတွေစုပါလိစုตั้วปี่มาเนาะปัญญาตั้วปี่มาวาระปี่มั้ยโซပြီးတော့သင်္ကာရဝအဖွဲစီးနေသူမြတ်စွာဘုရားရှိตั้วตั้วပြီးတော့မြတ်စွာဘုရားเนี่ยอันลาภตันลาภအပြန်လန်နှုတ်ဆက်ပြီးတဲ့နောက်မြတ်စွာဘုရားကိုသင်္ကာရဝကစမေးပါတယ်ရှင်ကြီးကောရမတဲ့လောကမှာမျက်မှောက်ဘဝ၌ပင်လည်းပြင်တရားကိုအထူးသိ၍အဆုံးတစ်ဖက်သို့ရောက်သူများဟုကိုယ်ကိုယ်ကိုကြွေးကြော်ပြီးတော့မြတ်သောအကျင့်ကိုအစအဆုံးတီထွင်သူလို့ဝန်ခံကြတဲ့တမနာဗျမနာတွေများစွာရှိပါတယ်ဟုတ်ပြီနော်ဖယားဖယားနဲ့လောကမှာဝန်ခံနေတဲ့လူတွေများစွာရှိတယ်များစွာရှိတယ်ဆိုတော့မြတ်စွာဘုရားမပွင့်ခင်ကတည်းကသိန်းစည်းတို့ဆရာကြီး6ယောက်ဒိဋ္ဌိဆရာကြီး6ယောက်ကလည်းသူတို့ကိုသူတို့ဘာလို့ကြွေးကြော်ထားဖယားလို့ကြွေးကြော်ထားတာယမနဝါဒအရာကြည့်ရင်မြမကြီးကလည်းဖယားသဘောပါသလားသူ့ဘာသာနဲ့သူ့ဖယားတွေကတော့ရှိနေတာရှိနေတဲ့အထက်မှာမျက်မှောက်ဘဝ၌ဒီဘဝမှာပဲတရားအထူးကိုကိုယ်တိုင်သိပြီးတော့မျက်မှောက်ပြုပြီးတော့တန်တရာအဆုံးကိုရောက်ပြီးအယူဝါဒကိုတီထွင်တဲ့ဟုတ်ပြီနော်မြတ်သောအကျင့်ကိုအစအဆုံးတီထွင်တဲ့ကိုယ့်ကိုယ်ကိုဖယားလို့သတ်မှတ်ကြသူတွေတွေမှာအရှင်ဖယားကဘယ်လိုလူမျိုးလဲတဲ့ဟုတ်ပြီနော်အဲ့တော့ तू ပြောကျင်တာကအရှင်ဖယားကြံတဲ့ဖယားတွေလိုပဲလားအရှင်ဖယားကတော့ဘာတွေသတ်မှတ်တယ်လဲတခြားသောဖယားလို့သတ်မှတ်ထားသူတွေကြသူတို့ကဝါဒချင်းပြန်ရင်ဟိုကရှုံးတာလည်းရှိတယ်ဟိုကနိုင်တာလည်းရှိတယ်အပြန်အလှန်အနိုင်ရှုံးနေရှိကြတယ်ရှိကြတော့အခုမြတ်စွာဘုရားရဲ့ဝါဒကိုလာမေးတာမှန်ပါဗျာမအောင်မေးတာမှန်ပါဗျာဒါပေမဲ့ तू မေးလိုက်ပုံကနော်ဒီဘဝမှာပဲတရားကိုထူးသောဉာဏ်နဲ့သိပြီးတော့လောကအဆုံးကိုရောက်ပြီးပြီးတော့
ญาติต้องอัจฉิญကိုအစအလေအဆုံးကောင်းစွာတီထွင်တဲ့ကိုကိုကိုဖျားလို့ဝန်ခံရရတဲ့ပုံကိုယ်တွေများစွာရှိတယ်တဲ့ကိုနေကန္တာတို့ပူရဏကသဝါတို့မရှိဘူးလားဟမ်ပူရဏကသဝါတို့ဆိုအဝတ်မဟုတ်ဖက်ကျင်နေကန္တာတို့ဆိုရင်ကုန်မီးလုံးတုံးခုံဆက်ကအခုချိန်ထိဒီကျင့်ဝတ်တွေဟုတ်လားတချို့ကပရိကြောက်ကြောက်ကြတာနေကန္တာတို့ဆီကလာတဲ့ကဒိဋ္ဌိဆရာကြီးတွေဆီကလာတဲ့ဟာ အဲ့ဒါလို့ကျင့်ဝတ်တွေဂါထာမန္တမန္တရတွေရောဂါထာပန္နခေါယောယင်ထီပေါ့မလို့လို့ဘာလို့လို့ဆိုတာမန္တရအတ္တအဲ့ဒီဒိဋ္ဌိဆရာကြီးချောက်ယောက်ကဆင်းသက်လာတာဘောပါဒလားအဲ့တော့တရားရတ္တဆင်ကံကောပန်လေးထိုးဟွာလေးထိုးဒါလေးထိုးဆိုတာအဲ့ဒီဒိဋ္ဌိတွေဆီကလာတာဘုရားဘာသာသာသနာကလာတဲ့နီးမဟုတ်ဘူးရှင်းတယ်နော်အဲဒီတော့ဘယ်လိုဖျားမျိုးလဲသင်္ကာရဝါပြောတယ်ပြောတော့မြတ်စွာဘုရားကသင်္ကာ
Mem jauh dulu, mian mau bawa mabe, atu ti biro, asong tepat do, yau tu mian lu, koko koko sobi do, mian doa jingu, asal le song ti tuan dulu, wen kanjar le pokuri ka, temu, nau temu ka, perin tombo asal si de, jangan digu, lela cemam mata biro, hujang a dilo sore, dijang a dilo sore, hosau ka dilo sore, hobinya si ka dilo sore ne, sobi do. Gogo go, daya ti mian dulu, wong kan biro. Acing go, di tuan ni le luka, demiu. Kau gula? Benda miu si tua. Nampiu. Nama tu, korang jangan si segu biro. Segu daya xiao biro le, payalu wong kan le bogo ga, demiu. Daya tu orang tu go, mian awam biro la. Tengenro, benda tu mungkin tu to jangan ni go sao. Sampirama jangan aku kari ne, mianmu bawa mabe, atu ti mianmu lo, koko koko, wongkan, wongkan birama, song dapat yau bi, mian dojingu ngaha di train dulu, kubain wara di train ne, pogo mian tu dia dan sambil le, sih ne, jadi ya dan saga, kau aku jangan sih dah, segu lah, hobi no, segu segu yang ni ne, tuai kau biro, koko koko tu raga teh, tuai nai tu, kau nai tu. จะสั่นนั่นดูอภิเนษเดี๋ยวกูตีมีนดูโลวงคันบีโรอจิงกูตีช่วยนี่ได้ปกกูกะเต็มอยู่เข้าไปเลยน้าซูซานเซนจิมบีมาเลยซูซานเซนจิมบีโรแต่เวียนยงจีกามยานเนี่ยงานก็รอดีลูกพี่เลยไม่รู้ยงจีเลยอ่ะจุ้ยเนี่ยยงนะมาเนี่ยยงนะ อากูจะขานเลยตัวเราเนาะลาบย่อจะได้สิเสียงพี่อาฮอร์อะไรเดี๋ยวพี่รอเต็มใจตามพี่อาเสียงพี่อาเดียร์อะไรเดี๋ยวพี่รอเรื่องเนาะกวดดิเดี๋ยวเขาเจอหนิเสียงพี่อาฮอร์อะไรก็ประตูเดียร์อะไรมีอะไรพี่อาเดียร์กูขมีอะไรรู้นานเลยนายแม่สไตน์สไตน์น่าเบี้ยงท่าละเนาะตัวเมงละสไตน์เนาะตีดันสิเด Are you understand? Yes. Sorry. Alo nale la. No? Nale, turo gaunu, ti aung, ta aung. Go bai han ne, tem piara ga. Demiu. Jaime, hore tiara in han, badu tiara. Ero, shen piara tiara lu, piyo yin gao jay na, demiu. Now, tu jay da ga, tu. อาจารย์เนี่ยไกลรู้เลยเอริกเรียกไงจะเพ่เพ่ต่อสองตัวบีทั่วไปเดล่ะมานาธรรมะมียากะมานาเตียกูใจเด็ดโทษธรรมะมียากะโลภธรรมะมียากะตาบินตัวงาโอราใจเดล่ะงาเงาดาใจเดล่ะงาโชราใจเดล่ะตะคุกุโรใจตัวบี เตียใจด่าเราบุตัวบาดละได้จังเตียนายกูใจเนี่ยมาไกลเนี่ยเชียนละงารัวรงารุเสียรอบโยระติดใจด่าส่วนเสียรอยอดเบยอดจุ่มยันเราไม่ตัวไปเลยกูเส้นเตียดบุ๋มมันไม่ชิวหรอกประตูเตียรู้ ไทยไม่พี่อ๋อสูชั่วช่อเลยอายุสั้นชั่วช่อยังแต่ตุ้มเองก็เลยชั่วช่อมุยังสั้นพี่ยังชั่วช่อมุหรอ
Dang wo jiu gu bo gu ma jai ne. Hok bi no? Tobo ba da la. Ma zia shi yin bu du jong ma. Tu mingla jong mai ma. Myat swa phaya jong no. Shin da la? Ero tia a lung ye pai shin han bu du le. Yin ni dhamma kiri ka re be jaw mo be gao sin tat ho ho. Myat swa phaya tia be phi ya ma. Myat swa phaya tia ma houta ho ni yin le tu ha. တရားမဟုတ်ဘူးလို့ပြောလိုက်ရုံပဲမှန်ပါဗျာရှင်းသလားမှန်ပါဗျာမြတ်စွာဘုရားတရားတော်တွေဟာတတော်ကောင်းတို့ဦးဇင်းတို့အတွေ့နော်အခုထားရှိခဲ့တဲ့ဓမ္မခန္ဓာတွေဟာလိုသေးလို့ထပ်ဖြည့်စရာလဲရှိပါဗျာပို့လို့နှုတ်ပြစ်စရာလဲရှိပါဗျာယုံသလားယုံပါဗျာအဲ့တော့ဒါဖြင့်တမျိုးပြန်တွေးလိုက်မြတ်စွာဘုရားတရားတော်တွေကိုလိုလို့ထပ်ဖြည့်နိုင်စွမ်းရှိသူ လဲ ဘောလုံးနှုတ်ပြနိုင်သူလဲရှိပါဗျာတော့ပါလားပါပါဗျာမလန့်လို့မရဘူးနော်ငိုက်ချင်နေပြီကျင်တဲ့နော်ကဲကောင်းပြီအဲ့တော့ခုနအယူဝါဒတွေမှာကြံစီနဲ့အယူဝါဒတီထွင်သူရောမရှိဘူးလားရှိပါဗျာတွေးတော်ပြီးတော့စဉ်းစားပြီးတော့ကြံစတီထွင်သူတွေလဲ ရှိတယ်မြတ်စွာဘုရားကမင်းမျက်မှောက်ပြုတယ်ဆိုပြီးဝန်ခံထားတဲ့လူတွေမဟုတ်ဘူးกว่าတဲ့เนาะစာအုပ်ကြီးတွေဖတ်ပြီးဆရာလုပ်နေတဲ့လူတွေလည်းရှိတယ်စိတ်ကိုယဉ်ပြီးဆရာလုပ်နေတဲ့လူတွေလည်းရှိပါဗျာကျန်စတွေးတော်ပြီးတော့ကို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 ယုံကြည်ချက်နဲ့ကိုဆရာလုပ်နေတဲ့လူတွေလည်းရှိတယ်အဲ့ဒီအချိန်မှာမှနောက်ဆုံးရှင်းကမကြဘူးသေးကုန်တော့တရားတို့၌ပါတယ်ပါတယ်ပါတယ်ရှင်းကမကြဘ
ထိုးရင်ထိုးရင်သူ့ဝေရဲ့မျက်မှောက်ဘဝ၌အထူးတည်ပြီးတော့ခုနတရားပဲပြန်လာတယ်။ဘယ်မှာအထူးတည်လဲ။မျက်မှောက်ဘဝ၌အထူးတည်ပြီးတော့ဒါပေမဲ့သူအထူးတည်တာကကြံစားပြီးတည်တာလား။မဟုတ်ပါဘူး။တွေးတောပြီးတည်တာလား။မဟုတ်ဘူး။ရှင်းကမမြင်ဘူးသေးတဲ့မကြားဘူးသေးတဲ့တရားကိုဟုတ်ပြီနော်။ကိုယ်တိုင်ထိုးထိုးထွန်းထွန်းကိုယ်တိုင်ပါလေ။ထိုးထိုးထွန်းထွန်းသိမြင်ပြီးတော့အမှန်တရားကိုမျက်မှောက်ပြုတ်ပြီးလောကအဆုံးရောက်တဲ့လူအကျင့်မြတ်ကိုတီထွင်သူဖြစ်ဝန်ခံတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။အဲ့ဒီပုဂ္ဂိုလ်တွေထဲမှာတော့ငါဖရာတပါအပါဝင်ရှိတယ်။ဟုတ်ပါလားဟဲ့။ဒါဖြင့်မြတ်စွာဘုရားကမျက်မှောက်ပြုကမြနော်မျက်မှောက်ပြုကမြဖြင့်ဖရာလို့ဝန်ခံထားတာလားမဟုတ်ဘူး။ဘေးရင်သုံးပုံဆောင်စာပေကျမ်းဂန်တွေတက်ယုံမြနဲ့ဖရာဖြစ်ပြီလို့ဝန်ခံထားတာလားဒါမို့အကျံစီကောင်းတာနဲ့ဖျားဖြစ်ပြီလို့ဝန်ခံထားတာလားဒါမို့အတွေးခေါ်အယူဆယုံကြည်ချက်ထက်သန်တာနဲ့တင်ဖျားဖြစ်ပြီလို့ဝန်ခံထားတာလားမဟုတ်ဘူးရှင်းကမမြင်ဘူးသေးကုန်တော့ဆိုတော့မြတ်စွာဘုရားမပွင့်ခင်ကတတဝါတွေမှာသစ္စာ၄ပါးကိုသိသလားသိပါဘူးဒါဖြင့်ရှင်းကသိခဲ့ဘူးတဲ့တရားမဟုတ်ဘူးဟုတ်ပြီနော်မြတ်စွာဘုရားပွင့်လာတော့ခန္ဓာဘယ်နှပါးချင်းချုံရင်ယုတ်တရားနဲ့အလုံးတတ္တဝါတွေမှာရှိတာယုံနဲ့အဲ့ဒီယုံနဲ့နှစ်ပါးသည်သင်္ခါရတရားဘာတရားယုံနဲ့နှစ်ပါးသည်သင်္ခါရတရားသင်္ခါရတရားဆိုတာအကြောင်းပြုပြင်လို့ပေါ်လာတာယုတ်ကလည်းပြုပြင်နေရတယ်နာငါလည်းပြုပြင်နေရပြုပြင်နေရလို့ဘာတရားအဲ့ဒီသင်္ခါရတရားသဗ္ဗေသင်္ခါရအဲ့ဒါဘုရားမပွင့်ခင်ကဘယ်သူသိတော့ဘယ်သူပြောနိုင်လို့ဘယ်သူမြင်သလိုဘယ်သူမှမမြင်ဘူးရှင်းကမကြားဘူးကုန်တော့ရှင်းကမမြင်ဘူးတော့ရှင်းကယုတ်တရားနံတရားတို့ခံမှန်းမိကြတယ်ဒါပေမဲ့သင်္ခါရလို့တော့မသိဘူးမသိတဲ့အတွက်ဒီယုတ်တရားကြီးကိုဘုရားသခင်ဖန်ဆင်းတာလို့လို့မြမကြီးဖန်ဆင်းတာလို့လို့ဒီတောတောင်ရေမြေကဘာကြီးပဲဘယ်ဖန်ဆင်းရှင်ကဖန်ဆင်းထားတာလို့လို့တို့မှအကြောင်းရှာလို့မရဘူးမြတ်စွာဘုရားကကြတော့အကြောင်းနဲ့တကွသိသိပြီးသိတယ်ရှင်းလားဒါကြောင့်ယုတ်တရားနံတရားအလုံးကိုဘာတရားလို့နာမည်တက်လိုက်ဘာတရားလဲဟဲ့သင်္ခါရဆိုတာအလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားအကြောင်းတရားပြုပြင်လို့ပေါ်လာတဲ့တရားမှန်သမျှကိုသင်္ခါရတရားမှန်သမျှလဲဖြစ်ပြီးပြက်တာဘာသစ္စာ
ติเรญญังกะเมฆะทิสสารเนี่ยมั่นมั่นกันกันติတော့ติงคาระเตยาဆိုတာပြုပြင်နေရတယ်အဖန်ဖန်ပြုပြင်ရခြင်းကြောင့်เนาะချမ်းသာမလားဆင်းရဲမလားအဖန်ဖန်လို့ပြောတော့ပြုပြင်လိုက်ပျက်စီးလိုက်ပြန်ပြောပြုပြင်လိုက်ပြုပြင်လိုက်ဘာသစ္စာဘလောက်ပြုပြင်ပြုပြင်ပျက်စီးနေမှာပျက်စီးတိုင်းလဲပြုပြင်နေရတယ်ပြန်ပြောတော့ပြန်ပြောတော့ဘလောက်ပြုပြင်ပြုပြင်ပျက်စီးတိုင်းလဲမပြုပြင်ပဲနေလို့လဲမပျက်စီးပဲလဲမနေဘူးအဲ့မရဘူးကြီးတွန်းအောင်မနေနဲ့နော်မပြုပြင်ပဲနေလို့လဲမရဘူးမပျက်စီးပဲလဲအဲ့အဲ့လိုကာယံလေးလည်းကိုက်အောင်နေတော့ဗမာစကားအစအသင်ပေးနေရမူโจမူโจဟမ်လောကမှာရှိရှိသမျှသင်္ခါရတရားတွေကမပြုတ်ပြင်ပဲနေလို့ကိုမပျက်စီးပဲလဲနေတော့ပါဗျာပျက်စီးသွားလိုက်ပြုတ်ပြင်လိုက်ပျက်စီးသွားလိုက်ပြုတ်ပြင်လိုက်ပျက်စီးသွားလိုက်ပြုတ်ပြင်လိုက်ဒါနဲ့ဘာသစ္စာဒီလိုဒုက္ခသစ္စာဖြစ်တော့ဒီဘောမှာအမှန်တရားကိုကိုယ်တိုင်မျက်မှောက်ပြုထိုးတွင်းလဲသိရောဒီဘောမှာตายခြင်းတတ်မဲ့ခြင်းတောင်းတခြင်းကြောင်းကြခြင်းမရှိတော့ဘူးဆိုသေတာကသမုဒိယဆိုအာရမတွေသေသွားပြီအာရမသေပြီဆိုတော့နောင်တန်တရားဒုက္ခရောက်เสียအကြောင်းဒီလိုမျက်မှောက်ပြုထားတဲ့အထဲမှာတော့ငါတပါးအပါဝင်กว่าကဲဒါဖြင့်မြတ်စွာဘုရားသည်စိတ်ကူးရင်မင်းသားလားဟုတ်ပါဘူးအကျံစီကောင်းသူလားဟုတ်ပါဘူးမဟုတ်ဘူးဒါဖြင့်ကျန်းကန်ဒီဖတ်ပြီးပြောနေတဲ့လူလားตบบาล่ะเออแล้วမျက်မှောက်ပြုတ်กันเนี่ยဆိုတာစိတ်ကူးရင်မျက်မှောက်ပြုတ်တာလည်းရှိတယ်အတွေးနဲ့မျက်မှောက်ပြုတ်နေတာလည်းရှိတယ်အခုမျက်စွာဘုရားမျက်မှောက်ပြုတ်ခြင်းကအတွေးတွေစိတ်ကူးရင်နေတာလားကိုယ်တိုင်ဒိဋ္ဌမြင်တာလားကိုယ်တိုင်ဒိဋ္ဌမြင်တာပါဗျာအေးဒိဋ္ဌမြင်တာယုတ်တရားသည်ဖောက်ပြန်ပျက်စီးနေတာမျက်စွာဘုရားမတွေ့ဘူးလားမတွေ့ပါဘူးတပ်ပင်ညုတဉဏ်တော်ကြီးနဲ့တွေ့တယ်နန္တရားကြီးလည်းဖြစ်ပြီးရင်မတွေ့ပါဘူးတပ်ပင်ညုတဉဏ်တော်ကြီးကမမြင်ဘူးလားအဲ့တော့ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ထိုးထွင်းပြီးတော့သိမြင်တာတရားသဘောတွေကိုဒီတော့သဗ္ဗေသင်္ခါရာအနိစ္စယတာပညာယအဲ့တော့ပညာနဲ့ပတ်သိပြီးတော့မှသစ္စာ၄ပါးသိပြီးတော့လောကငြိအေးရာအမှန်ကိုသူကိုယ်တိုင်မရပါဘူးလားအဲ့လိုရထားတဲ့အတိတရားနဲ့ပုဂ္ဂိုလ်တည်းမှာတော့ငါဖရာကတပါးအပါဝင်ဖြစ်တယ်ဆိုတော့ခုနပုံနာဆွဆွဲမဲ့အချက်တွေနဲ့ไก่သေးล่ะเออ तू ပြောနေတဲ့ปုံน้าတို့ตัดมัดท่าได้พญาเนี่ยအခုမြတ်စွာဘုရားဝန်ခံတဲ့ဘုရားတူသေးล่ะไม่ตูပါဘူးครับเอ้ยမတူเจ้าကိုမြတ်စွာဘုရားကမနဲ့ဖြံကြတော့ तू จင့်စင်ดีเนี่ยတကွာရှင်းပြလေဦးမယ်ครับဟုတ်ပြီเนาะဒီနေ့ကတော့အချိန်လွန်သွားပြီလွန်သွားတော့ဒီနေ့အဓိကပြောချင်တာကအခုသူတော်ကောင်းတို့သည်ဘယ်ဘုရားနေမှမတူတဲ့မြတ်စွာဘုရားမှန်ပါဘုရားဘုရားနဲ့မတွေ့ဘူးလားတွေ့ပါဘုရားတရားတော်နဲ့ဘောတွေ့ပါဘုရားလောကမှာရှိရှိသမျှတရားတွေတရားတွေထဲမှာဘယ်တရားအမြတ်ဆုံးမြတ်စွာဘုရားရဲ့သစ္စာ၄ပါးတရားဟာမြတ်စွာရှင်းသလားတွေ့ပါဘုရားအမြတ်ဆုံးသောတရားကိုတော်တော်ကောင်းတို့ကြားနာခွင့်မြတ်စွာဘုရားရဲ့အဆုံးအမတွေကောင်းစွာကြင့်ကြံနေတဲ့တန်ဃာတော်ရှင်သူမြတ်တွေရောဖူးတွေ့ခွင့်မရဘူးလားမရပါဘူးဒါဖြင့်တော်တော်ကောင်းတို့ဘဝဟာယုံညံ့တဲ့ဘဝလားမြင့်မြတ်တဲ့ဘဝလားမြင့်မြတ်တဲ့ဘဝပါဗျာဒါဖြင့်မရှုံးစေနဲ့မရပါဘူးဘာမရှုံးစေနဲ့နိဏတကနိဏတဲမှာသူတော်ကောင်းတရားဆုံးရှုံးတာဟာအနိဏဆုံးအားလုံးသိသလားမသိပါဘူးအဲ့ဒီယုံကြည်ချက်ခိုင်မြဲမှတော်တော်ကောင်းတို့ဒီဘဝလူဖြစ်ရကြိုးသာသနာနဲ့တွေ့ရကြိုးအဲ့တော့ဘာရှုံးရှုံးသူတော်ကောင်းတရားမရှုံးစေနဲ့ဒီနေ့တရားနဲ့ဖြေလေကွယ်ဘာရှုံးရှုံးအဲ့တော့အခုသူတော်ကောင်းတို့တန်တာမှာသူတော်ကောင်းတရားတွေဖြည့်ကျင့်လို့ရမရအဲ့တော့တရားဆိုတာအလိုလိုကိန်းလာမှလားကျင့်ယူရမှလား
jin yu ya bong gu mya swa phaya ga taitat da min da thi nan si sain lo to twat da ga sa bi mna phyan byo lai u me tabo ba da la yi nga phaya phit da la alo lo phit la da ma hou bu kwa de tu ro kaung taya let we ya shi lo phit la da tabo ba da la a lo di ni tu ro kaung lo tu ro kaung taya ri ma sou shong sain ne ba de ba de Eh, kong kong biola ini. Nainggan yeri jang le, kalau kau tanya macam siapa ni? Lumu yeri jang le, siwa yeri jang le. Cina tu lah, tapau pau tu lah. Suai suai mien mien cincia mah. Lubie macam siapa ni? Turau kau tanya macam siapa? Telau ni biola ini turau kau tanya. Ini turau kau tanya mah lubie jang tanya lebar. Neighbor yang jauh dia le, tapi apa ada lagi? Ero, lupa jual na aw, tadanane tu jual na aw, takkan ne biar lo. Cina ada lagi, ero miasa apa le bahasa undar. Eh, dah gua mana pihanta debut lo, mana ini rata debut je, maya lo. Cina ada lagi, ero miasa apa, do miasa apa di, miamau biu gamia, seguin gamia ne payah pi la dula. จันทร์สีกามยานเนี่ยพยาพี่วงคันดูละสาวจีเรียมยาจีพันเอียงเนี่ยดูกูดูกูดูพยาลูกวงคันทาร์ละมาเอาบุลอกะตาบาวะอัมมันเดียกูบดูกูไรน์ตุยละดูกูไรน์ทูดอมยานเนี่ยมีมาบิวบีมาเอ้อตุมีมาบิวเกิดเดียยูเดียเนี่ยยูนันคันนามันมีอัติงคาราเดียติงคาราเดียดีพาวพียงไลพาวพียงไลบิวพียงไล เอ้อบิวเปลี่ยนได้บิวเปลี่ยนได้บาเพดว่าเปลี่ยนสีเนลุบิวเปลี่ยนอะไรบิวเปลี่ยนเป็นแม่บาเดซ่าตีเรียนยังอ่ะแม่กันเดซ่าเนี่ยมามากันงานทุเรียนที่ดูว่าดีพับยันได้เดียบว่ามาตายยันเนี่ยแต่จริงสวยแล้วเนี่ยลาอุ้มละมาลายันตีรักอ่ะน้องขันน้ามาลารักอ่ะเดซ่าเป็นเช่นไง เฮ้ยแกตัวที่สาลีจะได้ไปไหนใกล้มาดาลีเองตอนที่ยาวดวงงานลูกกินในมาพิเศษด้วยมันไม่มาเลี้ยวมาบอสซาตัวที่มาเชี่ยวตัวสวยลงละวันนี้ยากุลละกันท้าบิดอ่ะที่บอกว่าที่ขันดามาส่งยากินยาสีในเนี่ยตัวเราคงต้องยากดีมาส่งช่วงยาบาสีเนี่ยลูกใจดวงยันเนี่ยน่าจะองค์สู